တော်တဲ့ယူကော့ပွဲစနစ်ဖော်ဆောင်ရန်ကော်မတီသို့မဟုတ်ကော်မရှင်တရက်ဖွဲ့စည်းဖို့ပြည်သူ့လွှတ်တော်ဥက္ကဋ္ဌကဆုံးဖြတ်လိုက်တဲ့သတင်းဖြစ်ပါတယ်။ဦးအောင်ကြီးကပေးပို့ထားပါတယ်။ဇူလိုင်လ29ရက်နေ့ကကျင်းပတဲ့ပြည်သူ့လွှတ်တော်ပုံမှန်အစည်းအဝေးမှာပဇွန်တော်မဲဆန်နားနယ်ကပြည်သူ့လွှတ်တော်ကိုယ်စားလှယ်ဦးအောင်စင်တင်သွင်းတဲ့အဆိုကိုပြည်သူ့လွှတ်တော်ကိုယ်စားလှယ်စတက်ရောက်ကဆွေးနွေးခဲ့ပါတယ်။ဆွေးနွေးမှုတွေနဲ့ပတ်သက်ပြီးပြည်သူ့လွှတ်တော်ဥက္ကဋ္ဌကအခုလိုဆုံးဖြတ်လိုက်တာပါ။ဒါကြောင့်ဒီအောင်စင်ရဲ့အဆိုနဲ့ပတ်သက်ပြီးတော့အတူချုပ်တင်ပြရမယ်ဆိုရင်မြန်မာနိုင်ငံအတွက်တင့်တော်တဲ့ရွေးကောက်ပွဲစနစ်ဆောင်ရွက်ဖို့အတွက်ကော်မရှင်ဖွဲ့စည်းဆောင်ရွက်မှုကိုလွှတ်တော်ကသဘောတူပါလားခင်ဗျာသဘောတူပါလားခင်ဗျာသဘောတူပါလားခင်ဗျာသဘောမတူသူရှိပါလားခင်ဗျာပြည်သူ့လွှတ်တော်ဥက္ကဋ္ဌဆုံးဖြတ်တာဟာမရှင်းလင်းတာကြောင့်ဒေါက်ဆန်းစုကြည်ကပြည်သူ့လွှတ်တော်အတွင်းမေးမြန်းမှုလုပ်ဆောင်ခဲ့ပါတယ်ဥက္ကဋ္ဌရှင်ကျွမ်းကနေပြီးတော့ဒီအဆိုကိုကန့်ကွက်ထားထောက်ခံတာတဲ့ဘယ်အဆိုကိုကျမတို့ကန့်ကွက်နေတာထောက်ခံနေတာဆိုတော့ကျမမရှင်းလို့ပါဘာဖြစ်လို့ဥအောင်ရှင်ဥဆောင်စင်ရဲ့ဒီမှာကျမတို့အဂျန်ဒါထဲမှာရေးထားတဲ့အဆိုမှာဆိုလို့ရှိရင်ကော်မရှင်ဖွဲ့ရေးဆိုတာလုံးဝမပါပါဘူးဒီထက်မှပါတာတော့ဒီမိုကရေစီစနစ်ကိုပုံမဖော်ဆောင်နိုင်တော့အချိုးကျကိုစားပြုစနစ်ကိုအခြေခံသည့်ရွေးကောက်ပွဲနီလန်းကိုပြည်သူ့လွှတ်တော်ရွေးချယ်တင်မြှောက်ပွဲအတွက်စီစဉ်ရွေးချယ်တင်မြှောက်ပွဲအတွက်စီစဉ်ဆောင်ရွက်ပေးရေးဆိုတော့အဲ့ဒီဟာနဲ့အခုဥက္ကဋ္ဌကြီးပြောလိုက်တာနဲ့ competition ဖွဲ့ရေးကိစ္စကိုသဘောတူလားဆိုတာနည်းနည်းကွဲလွဲမှုရှိနေလို့ပါဒါမှမဟုတ်ကျမတို့ကဘာအတွက်ကျမတို့ကနေပြီးတော့ဟိုဆန္ဒပြုနေတာလဲဆိုကျမတို့သိကြပါတယ်ကျမတို့ထောက်ခံနေတာကန့်ကွက်နေတာဆိုတာအခုဒီစနစ် agenda item စနစ်မှာပြထားတဲ့ဥအောင်ရှင်ရဲ့အဆိုလားအခုဥက္ကဋ္ဌကြီးပြောပြသွားတဲ့ရွေးကောက်ပွဲစနစ်တင့်တော်ရွေးကောက်ပွဲစနစ်တကူကိုဆွေးနွေးရမယ် competition ဖွဲ့ခွဲစည်းရေးအဆိုလားဆိုတော့ကျမတို့မရှင်းလို့ပါဒီဟာမရှင်းမဲ့နဲ့တော့ကျမတို့အနေနဲ့ကန့်ကွက်ဖို့ရောထောက်ခံဖို့ရောခက်ပါလိမ့်မယ်ပြည်သူတွေကိုထောက်ထားညာတာတဲ့လွတ်တော်ဆိုရင်အားရှိတဲ့အနိုင်ကျင့်မှုမျိုးမလုပ်သင့်ဘူးလို့မြေပုံမြို့နယ်ပြည်သူ့လွတ်တော်ကိုယ်စားလှယ်ဦးပေတန်းကဆိုပါတယ်အဲ့ဒါကြောင့်လွတ်တော်မှာခုနကလို့မတို့ကတို့ပေါ်ပြသူတို့တပါတီအင်အားကောင်းလာတဲ့အခါမှာအဲ့လိုလုံနိုင်တဲ့အခွင့်အရေတွေရတယ်အဲ့ဒါမဲ့မတို့ကတကယ်တမ်းဒီမိုကရေစီစစ်မှန်တဲ့အဆိုရနော်ပြည်သူတွေကိုထောက်ထားညာလာတဲ့အဆိုရလွတ်တော်ဆိုရင်အဲ့ဒါမျိုးအားရှိတဲ့အနိုင်ကျင့်မှုမျိုးနော်ဘုရားတော်လွတ်တော်ရဲ့အခွင့်အရေးကိုဒီလိုမှလုတ်ပိုင်ခွင့်ရှိပါတယ်ဒါမှမဟုတ်လုတ်ပိုင်ခွင့်ဟာဘယ်သူ့ကိုထိခိုက်လဲပြည်သူ့ကိုထိခိုက်လားပိုင်းသားတွေထိခိုက်လားလူနည်းစုတွေထိခိုက်လားပါတီငယ်တွေတွေထိခိုက်လားအဲ့ဒါကိုစဉ်းစားရမယ်ဒေါအောင်ဆန်းစုကြည်ကတော့ပြည်သူ့လွတ်တော်ဥက္ကဋ္ဌရဲ့ဆုံးဖြတ်ချက်ကိုထောက်ခံတယ်လို့ဆိုပါတယ်အဒီလိုထောက်ခံတာကဥက္ကဋ္ဌပြောထားတဲ့အချက်ကိုထောက်ခံဘုရားမင်းပြောထားတဲ့အချက်တိုင်းဟုတ်ဘူးအဲ့ဟာကို voice star ကဘုရားမထားနဲ့နားထောင်ပြီး voice star ကလည်းပါတဲ့အတိုင်းတမန်သားလွတ်တော်ကိုယ်စားလှယ်ဒုတိယဗိုလ်မှူးကြီးဖေချိန်ကတော့ပြည်ဟာစနစ်ကျင့်သုံးမယ်ဆိုရင်အမျိုးသားလုံခြုံရေးနဲ့ပြည်ထောင်စုတည်ထောင်ခိုင်မြဲရေးကိုထိခိုက်လာနိုင်မယ်လို့ဆွေးနွေးသွားပါတယ်ပြည်ဟာစနစ်ကြောင့်ပါတီငယ်ပြီးများစွာထပ်မံပေါ်ပေါက်လာနိုင်ပြီးတော့မှလွတ်တော်အတွင်းမှာလည်းလူထုထောက်ခံမှုအတိုင်းအတာတစ်ခုလောက်ရလိုက်တာနဲ့ပဲအစွန်းရောက်တဲ့အကြမ်းဖက်သမားအုပ်စုတွေရဲ့ကိုယ်စားလှယ်တွေပါဒါရောက်ရှိလာနိုင်တယ်ဆိုတော့လည်းပဲကျွန်တော်နိုင်ငံလူညုံရင်းနဲ့အမျိုးသားလူညုံရင်းအမြင်တွေနဲ့ကြိုတင်ပြောမှန်းထားရှိဖို့လဲလိုအပ်ကောင်းလိုအပ်ပါလိမ့်မယ်ဒီလိုအခြေအနေမျိုးရောက်ရှိသွားမယ်ဆိုရင်အမျိုးသားလူညုံရင်းနဲ့ပြည်ထောင်စုကိတ္တခံမြေတို့ကိုနည်းနည်းများထိခိုက်လာနိုင်တယ်ဆိုတော့လည်းဒါစိုးရင်ပွဲအန္တရာယ်ရှိတဲ့အကြောင်းကိုစဉ်းစားသုံးသပ်ရပါလိမ့်မယ်ဦးအောင်စင်တင်သွင်းတဲ့အဆိုကိုပြည်သူ့လွှတ်တော်မှာစုစုပေါင်း39ယောက်ဆွေးနွေးပြီးဂျားနေ3ယောက်ကန့်ကွက်18ယောက်ထောက်ခံ18ယောက်ရှိပါတယ်ကျွန်တော်အောင်ကြီး